အားလုံးမင်္ဂလာပါဗျာဒီနေ့ကျွန်တော်မိတ်ဆွေတွေကိုအခြေကံမကောင်းရခြင်းရဲ့အကြောင်းရင်းတွေနဲ့အဲ့ဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတာကိုကျွန်တော်ဒီနေ့ပြောပြပေးပါမယ်အခြေကံမကောင်းဘူးလို့ဗီဒိုမြင်တဲ့သူတော်တော်များများကကျွန်တော်ကိုပြောနေကြတယ်တကယ်တော့အခြေကံမကောင်းရတဲ့အကြောင်းရင်းကအမျိုးမျိုးရှိပါတယ်ဒီတော့ဘုရားအဖြစ်အခြေကံမကောင်းရတဲ့အကြောင်းရင်းတချို့ကိုဒီမှာကျွန်တော်ပြောပြပေးပါမယ် ကိုချစ်သူကလူကြီးလှည့်လွှန်းနေကိုတို့အတွက်အခြေခံမကောင်းမှုပြစ်လာနိုင်စရာရှိပါတယ်။ဘာကြောင့်လဲဆိုတော့လူကြီးအရမ်းလှည့်တဲ့လူတယောက်ဟာလူတယောက်ရဲ့ဇိိုင်းနဲ့အကြိုက်ကိုကောင်းကောင်းသိပါတယ်။ဒီအသည့်ကိုကောင်းတဲ့ဘက်မှာအသုံးချရင်ကောင်းကျိုးများစွာရှိတတ်ပေမဲ့အခြေခံနာမှာတော့သူတို့ဟာမဟုတ်တဲ့ဘက်မှာအသုံးချလိမ့်ရှိတတ်ကြပြီ။သူတို့ကိုတိုင်းလဲအယမ်းတော်ပါလား။ငါစကားမှသူကတော့ခြေသွားပြီ။ ငါကအချင်းနဲ့ပတ်သက်လာရင်ပါရမီရှင်မဲဆိုပြီးတော့အထင်ရောက်သွားတတ်ကြပါတယ်။လူရည်လေလွနဲ့အတွက်ကြာကြာမှမှအလိုက်တဲ့ပေါင်းတဲ့နိုင်စွမ်းရှိပြီးတော့တစ်ဖက်လူကိုကိုယ့်ဘက်ပါလာအောင်ချုပ်ကိုင်နိုင်စွမ်းလည်းသူတို့မှရှိတတ်ကြပါတယ်။ခစ်စကားနဲ့ပြောရရင်တော့ချုပ်ွက်ကောင်းသူပေါ့ဗျာ။ဒါကြောင့်အတူချုပ်ပြောရရင်ကိုယ့်ချစ်သူဟာလူရည်လေလွနေတယ်ထင်ထားပါ။လူရည်လေတိုင်းဖောက်ပြန်တတ်တယ်လို့ပြောတာမဟုတ်ဘူးနော်။ ဒါပေမဲ့လူတရာမှာ90လောက်ကအချစ်ကိုတံပိုးမထားဘဲနဲ့ပုတ်ပုတ်ဆဆဆီတက်ကြောင်းလိလာချက်ဒီအရာတွေ့ရှိရပါတယ်။ပြီးတော့ကိုချစ်သူဟာတဏှာရာကအာကြီးလုံနေသူဖြစ်လေ။အချိန်မှာကံမကောင်းနိုင်စရာတွေဖြစ်လာတတ်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူကအချစ်ရေးကိုအချစ်လုံးမမြင်ဘဲနဲ့တဏှာအမြင်ကိုသာသူကဦးစားပေးတဲ့လို့ အယယာမာသူ့ဆန္နာတိုင်းဖြစ်စေခြင်းမယ်သူ့ဆန္နာမပြည့်သူ့ဆန္နာပြည့်စေမယ့်ဘက်ကိုဦးတည်သွားလိုက်မယ်ဥပမာအားဖြင့်ကိုကခန္ဓာကိုယ်အစစ်ပေါက်တောင်းတင်းကြံ့ခိုင်နေတယ်လှပနေတယ်ဆိုရင်သူ့အတွက်အဆင်ပြေခြင်းပြည်နေလိုက်မယ်ရုပ်တည်းရောရဲ့ကြာဆန်းသွားမယ်ဈေးမ合いမကောင်းဖြစ်သွားမယ်ဆိုရင်သူဟာအချားပိုတာတဲ့ဘက်ကိုကူပြောင်းခြင်းကူပြောင်းသွားလိုက်မယ်ဒါဟာအခြေကိုဥစားမပေးဘဲနဲ့တဏှာကိုဥစားပေးလို့ဖြစ်လာတတ်တဲ့အခြေအနေတခုပါ ပြီးတော့ကိုချစ်သူဟာဂုံငွေငွေတွေမှမောနေရင်လေအခြေမှာကံမကောင်းနှိုင်စရာတွေဖြစ်လာတတ်ပါတယ်ဒါကတော့အထူးရှင်းပြစရာလိုမဲလို့မထင်ပါဘူးကိုကိုဂုံငွေရှိလို့ချင်းကပ်လာတဲ့ဆိုရင်သိကြပါပါတယ်သူ့မှာအခြေဆိုတာပါမလာတတ်ပါဘူးပါလာတဲ့ဆိုရင်တော့မှကို့အနေနဲ့အကြောင်းကြောင်းကြောင့်ဂုံငွေပျက်စီးချိန်မှာသူဟာနောက်ထပ်ဂုံငွေများတဲ့နောက်ကိုလိုက်သွားပါလိမ့်မယ် ကိုပြောခဲ့တဲ့အချက်တွေကတဖက်လူကိုပြောနေတာပါ။တစ်ခါတည်းရံမှာကိုဘကအခြေနေဒါမှမဟုတ်လဲကိုဘကအားနှကျက်တချို့ကြောင့်အခြေမှာကံမကောင်းနိုင်စရာအခြေနေတွေဖြစ်လာတတ်ပါသေးတယ်။ဥပမာအားဖြင့်ကိုကတဖက်လူရဲ့အခြေကိုအလေးနဲ့မထားမိခြင်းလို့ခေါင်းစဉ်တက်လို့ရပါတယ်။ဆိုလိုရကတဖက်လူကကို့အပေါ်မှာအယဉ်တိတက်တယ်။ခြေလက်ခြေတက်တယ်။ကိုကတော့မသိလိုက်မသိပါလား။ လဲနေလည်းမထားဘူး၊ယူလည်းမထားဘူး။အဲရယာမှာအေးဆက်ဆက် 80A ဆက်ပေါ့။လုံနေမယ်။ပေါ်စတာလုံနေမယ်။ဆိုရင်တစ်ဖက်လူကကြာလာတာနဲ့အမြအတွေးပြောင်းလဲသွားနိုင်ပါတယ်။ဒါမျိုးကအိမ်အောင်ရေးတွေမှာပို့ပြီးတော့ဖြစ်တတ်ပါတယ်။တချို့တွေရှိတယ်။တက်တက်လှုပ်ချစ်တာ။ခြေပွားမှာပေါ့နော်။ချစ်သူပွားမှာပေါ့။ဩအိမ်အောင်လို့လေးပါလေးကြာပြီးတော့အိမ်အောင်တက်ရှည်လဲရှည်လာ哦။တဖြည်းဖြည်းနဲ့။တွေးအေးလာမယ်။အနေအေးလာမယ်။ ပြီးတော့အခြေကိုတဖြည်းဖြည်းအလေးနဲ့မထားတတ်တော့ဘူးအဲ့လိုအခြေနေမျိုးမှာကြားလူတည်းရောက်ကဝင်ပြီးတော့အခြေကြီးကိုအလေးထားပြလိုက်မှဆိုရင်ကိုယ့်လူဟာသူ့လူဖြစ်သွားနိုင်တဲ့အခြေအနေတွေရှိပါတယ်ပိုပြီးနားလဲကဥပမာပေးရရင်တော့ချစ်သူဘဝမှာကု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 နဲ့ခေါ်ပြီးအိမ်နောက်ရှင်ဖြစ်လာတဲ့အချိန်ဟဲ့ရောက်ကြယောက်ကြစဖြင့်ပြောင်းခေါ်လိုက်တယ်ဆိုပါစို့ ไอ้เฉยมาจ้าลูกตะหยอกกันนี่ปุ๊บอากูกูยีมอมๆยีบลูเบญญาซะเพียงอโลไล่ไฉ่ส่องปะไล่แม้สวยกูယောက်จ้าหาผ่าวเปญ ddot เตดูไม่ห่อเห็นนอตายาเนสึกกูผิดละซีมามุ๊กฉะมาตุสึกแท้มาไอ้ง้าเม็งมากตุอฉิกูอะเลมะทาดะลอกดิตะหยอกก็อ่อตอเล้กูเล้ทาบาลาลูกมุ๊กฉะต้วยมิดตัวหน่ายมาเดผ่าวเปญดัตเตယောက်จ้าสวนนอปาดวามาเตจาบาเป้だจ่างตะแฟลูกยีอฉิกู အမြင်လေးထားတတ်ဖို့လိုအပ်တယ်လို့အတေးအဆက်မနေဖို့바တိပါတာမနေဖို့နားလည်မှုတွေနဲ့ယုံကြည်မှုရအောင်ဘဝကိုတည်ဆောက်တတ်ဖို့အရေးကြီးပါတယ်ပြီးတော့ကိုယ်တိုင်ကအပြစ်ရှာလွန်ခြင်းလို့ခေါင်းစဉ်တက်လို့ရပါသေးတယ်လူတွေမှာအပြစ်တင်မခံခြင်းတဲ့စိတ်ရှိပါတယ်လူတိုင်းဟာချီးမွမ်းတာကိုပဲခံကျင်ကြတာများပြီးတော့အပြစ်တင်လာမှဆိုရင်အကြောင်းမျိုးပြပြီးဖြေရှင်းချက်တွေထောက်ကြလေရှိပါတယ် ချီးမှာကိုကတဖက်လူကိုအပြင်းပြင်းမျိုးရှာမိတဲ့မိမိအတွက်အခြေကံမကောင်းစရာအခြေအနေတွေဖြစ်လာတတ်ကြလို့လေလေးလွတ်တွေးရှိချက်တွေရထိထားပါဗျာတဖက်လူကကိုကိုစားစေခြင်းလို့ဖိနှက်လာပြီတဲ့ဒါအိုကိုကစောင်းငံနေအချိုးပေါတယ်အစားဖြစ်အပြစ်မရှိအပြစ်ရှာနေမယ်ဆိုတော့တဖက်လူရဲ့စိတ်ထဲမှာငါကစေတနာနဲ့ချက်ကျွေးတာ तू ကအကောက်မပြောပါလားဆိုတဲ့စိတ်ခံဝင်သွားပါလိမ့်မယ် ဒီစိတ်ခံကတခါတလေဝင်တာမျိုးဆိုရင်အเจ้าမဟုတ်ဘူးခဏခဏဆိုရင်တော့မကောင်းတော့ဘူးကြာလိုက်အပြစ်ရှာလုံးနဲ့ကိုယ့်ကိုလေးလေးရှုပြီးတော့အ처ဘက်ကိုကုပြောင်းခြင်းကုပြောင်းသွားနိုင်ပါတယ်ဒီမှာကျွန်တော်ကဥမာတစ်ခုပဲပြောပြသေးတာပါအ처အပြစ်ရှာပုံနေအများကြီးရှိပါသေးတယ်ဥမာ Facebook တောင်းတော့ဘယ်သူ ਨੇ စကားပြောဖို့လဲဖုံးမကန်ရတဲ့အကြောင်းရင်းဖြေရှင်းစားမအောင်ဘယ်အလေလိုက်နေလို့အိမ်ပြန်နောက်ကျနေတာလဲဘာကြောင့်ချိန်တိကြမလာတာလဲစဖြင့်ပေါ့ ဒါကူတခြား쪽ကချစ်လို့တဝင်တူတာလို့မှားယွင်းပြီးတော့ယူဆနေထကြပြန်ပါတယ်။တကယ်တော့စမ်းစစ်ချက်အရတဝင်တူလွန်တာကလည်းအချိန်မှထိကြိုက်စီနိုင်တဲ့အကြောင်းရင်းများစွာတွေကတခုဖြစ်နေပြန်ပါတယ်။ဒါကြောင့်အပြစ်မရှိအပြစ်ရှာလွန်နေတာမျိုးတဝင်ကြောင်လွန်တာမျိုးမယုံတဲ့ငါးစိတ်များလွန်နေတာမျိုးတွေကြောင့်လည်းအချိန်မှမမိတော့ကံမကောင်းစရာတွေဖြစ်လာနိုင်ပါတယ်။ ခုကျွန်တော်ပြောပြနေတာတွေကတိတ်ပတ်နေကြစမ်းစစ်ထားတဲ့လူတပါဝါနဲ့စိတ်နေစိတ်ထားတွေကဖြစ်ပေါ်လာတဲ့အခြေအကံမကောင်းစီတတ်တဲ့အကြောင်းရင်းများစွာတွေကတချို့ဖြစ်ပါတယ်။အရင်အများကြီးကျွန်တော်မပြောသေးတာကဒီဗီဒီယိုဖိုင်ဒီအားရှေ့သွားမှာဆိုးနေတာပါ။ဒါမဲ့ပြောလက်စနဲ့တော့ကျွန်တော်ဝိဇ္ဇာနေကြစမ်းစစ်ထားတဲ့အခြေအကံမကောင်းရတဲ့အကြောင်းရင်းတချို့ကိုလည်းကျွန်တော်ပြောပြခြင်းပါတယ်။ဒါဘဝတူတာပေါ့နော်။ကျွန်တော်တို့ဗေဒင်ပညာမှာလူတို့ရဲ့အခြေအကံအင်သောအကံကိုစမ်းစစ်နိုင်တဲ့အတတ်တွေရှိပါတယ်။ ပညာရဲ့အမျိုးအစားရတချို့အချက်တွေကအာမကုလောက်ပြိမဲ့တချို့အချက်တွေကတော့တိတိကျကျနေကိုအာကုနိုင်တဲ့အာကုနိုင်လောက်တဲ့အကြောင်းကြီးရှိနေちゃうကိုကျွန်တော်ကိုတွေ့ရသိရှိထားပါတယ်ဒါကိုပဲအခြေခံပြီးကျွန်တော်ပြောပြပြပမယ်ဇာတာနှစ်ခုကိုရှင်ပြီးတိုက်စစ်ထားတဲ့မှာလည်းဒါကိုကျွန်တော်တို့ဗေဒင်ပညာမှာအခြေဇာတာတိုက်တယ်အိနောက်ဤဇာတာတိုက်တယ်လို့ခေါ်ပါတယ်ဒါကတော့အကောင်ဆုံးအခြေနေတခုပါသို့တော့အားနဲ့ဂျဲအနေနဲ့ ဇရာဂျင်ရဲ့အရောက်ဟာပေါက်ဖက်လို့မရတဲ့ဟောကွက်မျိုးဂျုံလာတဲ့အခါအချို့အချို့သောဘေဒင်ဆရာတွေကအာနာပြီးတော့ရှောင်းဟောပါတယ်။ဒါမှမဟုတ်လဲရှော့ဟောပါတယ်။အချို့ဘေဒင်ဆရာတွေကတော့အမှန်တိုင်းဟောတယ်၊တည့်ဟောပါတယ်။ဘယ်လိုပဲဟောဟောမေးတဲ့သူကပေါက်ဖက်လို့မရတဲ့အခြေအနေဖြစ်လာပေမဲ့ရေရးရအောင်လို့မရဘူးလားဆိုတဲ့မေးခွန်းနဲ့အတူမီရောပါဘူး။ရှောင်းလိုက်ပါမယ်ဆိုတဲ့သူကမရှိသလောက်ကိုနဲပါတယ်။ဒါကလည်းတဘာဝကြပါတယ်။ ကိုချစ်လို့ကိုတွဲနေကြတာပဲလေ။ဘင်းเสียပြောစကားလေးတစ်ခုနဲ့တော့ဘသူမှအကွယ်ခံမှာမဟုတ်ပါဘူး။နောက်ခလာနောက်ခါဈေးဆိုပြီးယူပြသွားတာများပါလေ။ခိုင်မာတဲ့ယူဆတဲ့ဟောက်ခွက်တစ်ခုဖြစ်ခဲ့ရင်တော့ပြည်တနာကနောက်ပိုင်းမှာဆလာမှာပါ။အဲ့မှာချေးမကောင်းတဲ့သဘောအခြေခံမကောင်းတဲ့သဘောကဆရတော့တာပါပဲ။နောက်တစ်ချက်ကအချို့ပါးနှက်တဲ့ဘင်းမေးတဲ့သူတွေဟာချစ်သူမတွေ့ခင်မှာပဲအခြေကိုကျူကျူတင်းတင်းဆန်းစစ်လေးရှိကြပါလေ။ ဒီတော့အာတာကျဲကချိုးတင်ပြင်ဆင်ွက်တဲ့သတိထားွက်သူ့မှာရှိလာစေပါတယ်။အာနကျဲကတော့ကျွန်တော်မျိုးရပြောရမယ်ဆိုရင်လာမေးတဲ့သူရဲ့ဇာတာကနေတာဆုံးဖြတ်ပြီးသူ့ရဲ့ဖူးစားရှင်ဇာတာမပါသေးတဲ့အတွက်ခိုင်မာတဲ့ဟောကွက်ချလို့မရပါဘူး။ပညာအရဇာတာတစ်ခုတည်းနဲ့တုံးတက်လဲရရဆရာရှိတယ်လို့ယူဆနိုင်ပါတယ်။သူ့တော့တိုးတော့လက်ခုတ်ဟာနှစ်ဖက်တီးမှအတန်မြည်တယ်လို့ပဲ။ဇာတာရှင်နှစ်ယောက်ရဲ့ဇာတာကိုရှင်းပြီးတုံးတက်မှသာ တီချရတဲ့အဖြေကိုရနိုင်ပါလေဒါကိုအသေးစိတ်ကျွန်တော်ရှင်းပြနိုင်ပါမယ် profile ရှေလျှားသွားမဲ့အတွက်ကြောင့်ကျွန်တော်ဒီမှာထပ်ပြီးတော့ဟိုအကျဲချဲ့ပြီးပြောသေးပါဦးကျွန်တော်နောက်ကြုံရင်ထပ်ပြောပါဦးမယ်ဒီတော့ကျွန်တော်ပြောချင်တာကအချီးမှကန်ကောင်းဖို့သူ့ဘက်ကို့ဘက်ကြည့်ရမဲ့အချက်တွေရှိသလိုကန်စတာအရာလေတိတိကျကျနားလည်ပြီးသုံးသပ်ပေးနိုင်တဲ့ ဆီယာဒါမာရီနဲ့အကြံဉာဏ်အကြံဉာဏ်ယူတတ်ဖို့လည်းအရေးကြီးပါတယ်ဆီယာနောက်တိုင်မားဆိုတာ ਨੇ ဘင်ဆီယာအမိခံထားတဲ့ဆီယာတိုင်း ਨੇ တိုင်မင်လို့ရတယ်လို့မမှတ်ယူစီရှင်ပါဘူးဘင်ဆီယာလို့မိခံဖို့ကမြန်မာပြည်အနေနဲ့ပြောမှရရင်အရန်ကိုလွဲပါတယ်ဆီယာတယောက်ရေးထားတဲ့မာဖို့ဘင်ဆာအောင်လောက်ဖတ်ပြီးတော့ဆီယာအမိခံလို့လည်းရပါတယ်ဘယ်သူကမှလဲဆီယာအတုအစစ်ခွဲမလို့တက်ကြပါဘူးဒါမဲ့ပြဿနာကအတုအယောင်နဲ့တက်ရောင်ကဆီယာတချို့ရဲ့အကြံဉာဏ်ကိုယူပြီးဖြစ်မလာတဲ့အခါ မေးတဲ့သူဟာဆီရနဲ့ပညာကိုအထင်လွဲပြီးဆီယာတိုင်းဟာအတော့မကြတဲ့လို့လို့ဘင်းနေပညာဟာတကယ်ကိုပဲအတော့မဝင်တဲ့လို့လို့အတွေးတွေရောက်ပြီးတကယ်ဆီယာစိတ်ဆီယာမနဲ့တွေးတဲ့အခါကိုဂျုံကဲဘူးတဲ့ဆီယာတွေရဲ့အပလာပါကွာဆိုတဲ့အတွေးမျိုးဝင်သွားနိုင်ပါတယ်။ဒီအတွေးကြောင့်ပဲအရေးကြီးတဲ့ဟော့ကွက်တွေကိုအမှုမဲ့အမမဲ့ထားမိတာမျိုးမလိုက်နာနိုင်တာမျိုးတွေကြောင့်ကြိုတင်ရှောင်လို့ရမဲ့အခြေအနေကနေစိုးသွမ်းတဲ့အခြေအနေကိုရောက်သွားစေတတ်ပါတယ်။ ဒီလိုပြောတယ်လို့ကျွန်တော်က ụ ကျွန်တော်ဆရာကောင်းတယောက်လို့ပြောနေတယ်လို့မထင်စီကြပါဘူးကျွန်တော်လဲလူထဲကလူပဲမို့မှားတတ်ပါတယ်ကျွန်တော်ကအကျံပေးလမ်းညွှန်ရောက်တော့ပဲတကြွနာပါအေးအေးသိနေတဲ့တခုရှင်လားမဟုတ်ပါဘူးမိတ်ဆွေတို့အချစ်ရေးကံမကောင်းတာဘာကြောင့်ဖြစ်နိုင်နေဆိုတော့ကိုကျွန်တော်ကလေးလာမိတဲ့လောက်လေးခြားပြအောင်တတ်တတ်ပါဒါပေမဲ့ကျွန်တော်လဲဘီလင်းမြင်းနဲ့မဆိုင်တဲ့သူဖြစ်တဲ့အတွက်ကြောင့်အချီးမှာကံမကောင်းပါဘူးလို့စုံနေတဲ့သူတွေအဲ့အတွက်ပြောလက်စနဲ့နိလန်လေးတခုကျွန်တော်ထပ်ပေးပါအောင်မေ ခုပြောမယ့်နေ့လက်ကဂမ်ပေရာဤတက်တက်တာဖြစ်တာမို့စမ်းတုံးခြင်းလဲဆိုလဲတုံးနိုင်ပါတယ်အချိုးမထူးဆိုရင်တောင်မှအချိုးရုပ်ဆရာတော့မရှိပါဘူးကျွန်တော်ပြောခဲ့တဲ့ပထမချက်တည်းကိုလဲမေဆူလို့ညှိယူထားဖို့တော့လိုလိမ့်မယ်အခုပြောမယ့်နေ့ကိုလဲစမ်းကြည့်ကြပါဗျာလောမန်နီရလွှဲပါတယ်လာပိညယောက်တဲ့အခါတိုင်းမှာကောင်းငင်ဘို့မော့ကြည့်ပါအထူးသဖြင့်လာမင်းယူမော့ကြည့်ပါပြီးရင် กัมบีราตันเซนตะคูโก22ခေါက်ယူပေးပါกัมบีราတန်ဆန်ဆိုတာဟာကျွန်တော်တို့အလွယ်ပြောမယ်ဆိုတော့ဂါရာရီမန္တန်နေနဲ့ပြောရင်ပိုကောင်းပါတယ်တိုးတော်လည်းပဲကျွန်တော်ကနောက်တိုင်းဂါရာရီကိုဒီနေ့အဖြစ်မန္တန်နေကိုဂါရာမန္တန်လို့ကျွန်တော်ကမြန်မာလိုသိမ့်မခေါ်ခြင်းတိုင်းအောင်ကျွန်တော်ကတန်ဆင်ဂัมบีราတန်ဆင်လို့ပဲခေါ်လို့ရှိတယ်အဲ့တော့ဒီဂัมบีราတန်ဆင်လို့မေးစွေ啊22ခေါက်ယူပေးဖို့လိုလိမ့်မယ် ရွတ်တဲ့နည်း요거တော့ကျွန်တော်အထူးရှင်းပြမနေတော့ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ကိုယ်တိုင်မိတ်ဆွေတို့ကိုနမူနာ၅កោညွတ်ပြမယ်။လာပြညယောက်တိုင်းယောက်တိုင်းပုံတော့အဲ့ဒီလိုလိုက်ရွတ်နေမယ်ဆိုရင်မိတ်ဆွေတို့ဟာတေကြပေါ့အခြေခံកောင်းလာမယ်။ကိုရီးယားပေါင်းသစ်ဆန်းကြီးမှာပို့ပြီးတော့အကျိုးရှိလာစေမယ်။ပြီးတော့លេមះတွေဆိုရင်လည်းပဲအာအိမ်တွင်းនេះတွေမှာតាစေလာမယ်။တယောက်တယောက်ပေါ့အလေးနဲ့ထားတတ်လာမယ်။ဒါတော့မိတ်ဆွေတို့လက်တွေ့ဆန်းကြည့်ဖို့လို့ ကဲကျွန်တော်ဒီ video file လေးကိုဒီမှာပဲခဏလောက်ရှင်းသားမင်းနောက် video file ဒီမှ ल, ာမိတ်ဆွေတို့ကိုလိုအပ်တဲ့အချက်လေးတွေကျွန်တော်ဆက်ပြီးတော့ပြပြပေးပါမယ်အားလုံးပဲကျမ်းမာချမ်းသာကြပါစေဗျာ ఓ ကဟေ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 ာ